မင်းရဲ့နာမည်လေးကိုပြိဿထပ်ပြီးရင်းနှီးသွားလို့မိမိကထပ်ပြောပြပါမိမိရဲ့နာမည်မိမိနာမည်ကတော့မတ်ခင်ပြည့်စုံပြီးပါတယ်မိမိအသက်ဘယ်လောက်ရှိပြီလဲသမီးသက်ကတော့ရှင်နေရှိပါပြီရှင်နေရှိပါပြီမိမိဘယ်နှစ်တန်းရောက်ပြီလဲသမီးတတိယတန်းမှာပညာသင်ကြားနေပါတယ်ရှင်အဲဟုတ်ပါပြီသမီးလေးအခုဒီပွဲမှာပါတခြင်းနဲ့ဝင်ပြီးတော့ရှင်ပြန်ပါလေပြောပြပေးပါဦးပြိဿကြီးတရားဆရာဆောက်ခုဆေးရေးဆက်ထားပြီးမမဗီဒီယိုတင်တီးဆိုထားတယ်မင်းအတွက်အချိန်တိုင်းဆိုတဲ့ချင်းလေးပါရှင်ဟုတ်ပါပြီတို့တိုင်းမင်းအတွက်အချိန်တိုင်းတော့အောက်ကလည်းအားပေးမယ်ခင်နော်ဟုတ်ပြီနော不怕，没事，没事，你给的话，二路回来没得。